ဒီတနာကိုကြည့်ရှုအားပေးနေကြတဲ့ပိတ်သက်ကြီးအားလုံးမင်္ဂလာပါကျွန်တော်ကတော့အတီးတီးဆိုလွန်းလွန်းဖြစ်ပါတယ်။ ကျွန်တော်တို့အခုလွန်ခဲ့တဲ့ဖြစ်ပျက်နေတဲ့အကြောင်းအရာလေးကိုအခြေခံထားပါတယ်။ဘာလဲဆိုလို့ရှင်တော့ကျွန်တော်တို့ ဒုနစကပြောဖြစ်ပါတယ်ဟိုတနေ့ကပြန်စင်ပြေမဲ့လန်တော့ငါမမြင်ဘူးတငယ်ချင်းရာငါနှလုံးသားနဲ့ပတ်သက်လာရင်အရှုံးဆိုတာမြဲတာငါပဲကဒီတကောင်လဲပါထူလို့လဲ ဒီ music video လေးကိုတေးတန်တာရဲ့ Facebook page နဲ့ YouTube channel မှာမကြခင်ထုတ်လွှင့်ပြတာပြီးတော့မှာဖြစ်ပါတယ်အဲ့ဒါကြောင့်အားလုံးစောင့်ကြည့်ရှုအားပေးကြပါအောင်လို့ကျေးဇူးများတင်ပါတယ်ခင်ဗျာတခြင်းသစ်ဆက်တွေကိုနားထောင်ခြင်းနဲ့ဆိုလို့ရှိရင်တော့တေးတန်တာမှာတခြင်းနားထောင်လူတွေပြောင်းပြောင်းနေကြတဲ့ blog ဆိုတာငါနဲ့အဝေးကြီး